ငယ်တွေကဟိုနည်းနည်းလေးဟိုကျွန်တော်တို့ကတော့တက်မှတ်ယူမှာပဲကျွန်တော်တို့လူကျင်တဲ့အကြောင်းအရာကျွန်တော်တို့ပြောပြတယ်တော်ပါတယ်သူတို့လည်းလွတ်ပေးထားတယ်ဒါမင်းစိတ်တာလို့မင်းစိတ်ထဲမှာရှိတဲ့မြတ်လို့ဘူးလို့ပြင်မယ်ကျွန်တော်သူ့ဘာသူလုပ်တယ်လည်းဥစ္စာဖြစ်တဲ့ဟာများနေကျွန်တော်ရှော့ပလိုက်တယ်နင်းနေဒါမရသေးဘူးနည်းနည်းတင်ရမယ်စိတ်ကဘလို့မျက်နှာ expression ဘလို့ထားတဲ့နေအချမ်းချမ်း discuss လုပ်ပြီးတော့ရိုက်သွားတာပါအဓိကကကိုမိုးနေလွေကသူတို့ပထမ frame လေးလုပ်ထားတယ်ကိုရှင်မန်းနဲ့ပေါ့နော်သူ့လိုသူနဲ့ကိုမိုးနေလွေနဲ့လုပ်ထားတယ်အဲကျွန်တော်နဲ့စကားပြောပြကြအောင်အဲ့ frame လေးကျွန်တော်လည်းသဘောကျတယ် music ကိုအခြေခံတဲ့ရုပ်ရှင်ကားလေးတော့လေကျွန်တော်သဘောကျတယ်အဲ့ဒါနဲ့ကျွန်တော်လည်းအကြံပေးချင်တာလေးတွေပေါ့ကျွန်တော်ပြချင်တာလေးကိုမိုးနေလွေကိုမေတ္တာရပ်ခံပြီးတော့ကျွန်တော်တို့လုပ်ထားတဲ့ sound လေးကိုရိုက်ဖြစ်တာကျုပ်ပါခင်ဗျာထည့်ပဲပြောလိုက်就没事他在偷马呢偷了偷马偷你哪样也能话说有些人家的家在这里说了这种路 ADW 啊不然后这种 Dreadam 这种人家有些人家的家不过有些人家的家也能说属于等待也能说龙的病用在家的开过而且开过那些老家的နောက်နှစ်ရက်လောက်နားတယ်နားပြီးပြင်ဆင်စရာရှိတာပြင်ဆင်တယ်အချိန်ကြီးအများကြီးပေးလို့ရတယ်ခစ်ချင်းမတူဘူးပေါ့နော်ခစ်ချင်းလည်းပြောင်းလာတာပေါ့အဲ့တော့ကျွန်တော်တို့ကဟိုရက်ရက်မဲ့ရက်ရလာပြီးတချင်းဆက်ဖို့ပါညာတချို့အခုတတိကိုချင်းဆက်ပြီးတော့ရိုက်တာလည်းရှိပါတယ်ရိုက်ပြီးတော့မှရုပ်တွေပြပြီးတော့မှတေးဆရာကိုအပ်ပြီးတော့တချင်းအပ်တာလည်းရှိတယ်ဒီကားမှကျတော့တွေ့ရတဲ့ချင်းထည့်လို့မရဘူးဇက်နဲ့လိုက်တဲ့ချင်းမျိုးဥပမာတင်းစာမုံစော်ထားတဲ့ဧည့်တဲ့ချင်းကအရန်ကိုကြောက်ဖို့ကောင်းတယ်လေအချင်း frame ကလေဒါပေမဲ့ဒီဇက်နဲ့သွားလိုက်နောက်နင်းနေကင်စော်ရဲ့အလကားပဲလို့ဟာမျိုးပေါ့ဇက်နဲ့လိုက်တဲ့ဟာမျိုးလည်းပြစ်မှရမှာလေဝင်လာပါခေါ်လို့ချစ်စေဘဝပြန်ပါကောင်းနေမပြည့်ရတဲ့နာအဓိကတော့ဟိုတရုတ်ဆောင်လုပ်မယ်ဆိုတော့မင်းသားတော်လကောင်မင်းမျိုးတော်လကောင်ဒီအလုပ်ပေါ်မှာအားထုတ်မှုဘလောက်အတိုင်းတာသူ့ရဲ့လုံလောက်ရီကဘလောက်ရှိဖို့ဘိုးဥစ္စာမင်းသားမင်းသမီးဖြစ်ချင်လို့မရအောင်တရုတ်ဆောင်ဖြစ်ချင်မှာအခုရွှေထူးလို့နေကြည့်ဦးတော့မှအဲ့ဒါသွားတွေ့ရသူတရုတ်ဆောင်ဖြစ်ချင်တာမင်းသားဖြစ်ချင်တာမဟုတ်ဘူးအဲ့တော့သူတို့ကျွန်တော်တို့ကဆွေးနွေးတိုင်ပင်ရတာအရန်အဆင်ပြေတယ်ပြတိုင်းပိုင်းအစီအစဉ်ဆွဲတဲ့အပိုင်းကျွန်တော်ဘက်ကလေးလာမှုအားနည်းပါတယ်ကျွန်တော်တို့ကတော့ရုပ်ရှင်ရိုက်မယ်ကားဆက်မယ်ကိုကားဟို ready ဖြစ်ဖို့တော့ပဲကျွန်တော်တို့ဟိုမှာဖြစ်တော့လေအဲ့ဒီဟာတော့ကျွန်တော်အားနည်းပါတယ်